di sali u jenok a di kilu le tu aku nong ya tali le di nong bo no jenok kilu le tu bo a e tali u di kilu le tu bo tali ye juta le tu bo tali ye jenok a u ipi le ke u ipi pino ma tu ma di hari di u hari di nya pi pi chena chi tali bo no hari di lu pino ma a lo ma di ipi chena ya le u ipi chena no hari u no di sa ya u chana tali ne jenok lu ba di u bi teng ma su ne teng ta ya wen yi chi de dai lo ma chi pi ne ma su chi pi ne so ya kwe chi de เออสู้ยาภวยเอ๊ะကျွန်တော်တို့ဝေးတန်းဒေတာကြီးဒီတန်းတားကြီးရရဝင်ကြီးအပါဝင်ကြီးအဲကျွန်တော်တို့ဝေးတန်းဒေတာကြီးစိုးရပေါ့เนาะအားနေပါဒီဟာလေးကိုအကြီးကြီးပြေးဖို့ဆိုပြီးတော့မှာဒီတန်းကျွန်တော်တို့ဘုမဲ့ဆိုတာလေးမျိုးเนาะဒါဆိုတော့တက်တက်မှန်မှန်ဒီလေးဖြစ်သွားတာပေါ့ကျွန်တော်တို့ကကျွန်တော်ကတော့အဲ့လူလေးပဲဖြစ်စီချင်တယ်ပေါ့เนาะအဲ့ဒါကျွန်တော်အကြံပြုတာပါဒီဒီထဲမှာလေးเนาะ
ဘွာလူလေဒီဟာလူလေအာဘွာမဖြစ်ဘူးဒီဟာမဖြစ်ဘူးဆိုတာကမဖြစ်ပြီးချင်းလို့ဘွာအဲ့ဒါပြောပြတယ်တော့အဲ့ဒါလေးကိုအကျဉ်းချင်းတော့ဘွာဖြစ်တယ်ဆိုရင်ကိုကြီးဘိုင်ဘာနဲ့ပို့ပြီးတော့ဖိုင်လုပ်နေပါဘာလို့လဲဆိုတော့ကျွန်တော်ကတခြားဒီဆောင်ရေးလုပ်ငန်းတာဝန်ရရှိနေတဲ့အခါမှာဒီဒီဆောင်ရေးလုပ်ငန်းကိုတာဝန်ပြတဲ့ဆောင်ရေးလုပ်ငန်းကိုအပြတ်ဘူးဆိုရင်ပြဿနာရှိတယ်ကျွန်တော်ပြောသလိုပဲကျွန်တော် standing date ကိုစတဲ့ date ကိုရှေ့ကိုရွှေ့ရတယ်ဝေးရဆိုပြည်တော်စုကတိုင်းဒေသကြီးဝေးပြသူစီကိုကက်ဘိနက်ကသဘောတူရတယ်ဘုံစုံဝေးထုတ်ပေးတယ်ထုတ်ပေးလိုက်တဲ့အချိန်မှာကျွန်တော်စီကိုဘုံစုံကျွန်တော်စီကိုရောက်လာဘန်ကလည်းမထုတ်လို့မရထုတ်ရတယ်ပြီးရင်ကင်ထားရတယ်အမှန်တကယ်ဘန်လာရေးလုံးလုံးကြီးကကင်လို့ပြကင်လို့ပြအဲ့ website ကြီးကိုကျွန်တော်မှမတိတ်တဲ့ပတ်မြည့်ရတဲ့တိုင်းထည့်လာပြီးတော့ကိုဘက်ကဖြစ်လာတော့ကာလာကဒီမှာတလားကျော်၃လလောက်ပါထက်ကြပါအဲ့တလားကျော်၃လထက်ကြပြီးတဲ့နောက်ပိုင်းမှာတခါဒီရယူဒီရမပြက်လို့ဒီဇိုင်းဟောမဖြစ်လို့ကြာနေကြရင်တက်တာပြက်ကြည့်တာဆာသားပြက်ပြီးထပ်ပြီးတော့ကိုပန်းလို့ကိုပန်းလို့ပြီးပြီးနောက်တစ်ချိန်ထပ်ပြီးတော့ဒီဆာသားကိုထားကိုယူစီကပြန်ပြီးတော့လုတ်ထားတယ်ပေါ့တခါထပ်ပြီးတော့ပြင်ပြပြီးဘာမှပက်ဝက်လောက်ကဲသုံးလို့မပေါ့ဆိုရင်ကျွန်တော်ကဖြတ်လိုက်ချင်တာကဒီနေ့အဓိကခေါ်တဲ့အကြောင်းရယ်ချင်းနဲ့ဘာမှနှစ်ပါးသားနဲ့ပဲလုတ်လို့မရဘူးပြောချင်အင်္ဂလိပ်စာအောင်ထည့်ကြတော့ကိုယ့်ရဲ့မာသာလန်ကိုလည်းမဟုတ်ဘူးမာသာတိုင်းလည်းမဟုတ်ဘူးပြီးကျွန်တော်တို့စီကိုနိုင်ငံရခြားကလာတဲ့လူတွေဖြစ်ဒါပေမဲ့နိုင်ငံရခြားကလာတဲ့နိုင်ငံခြားသား foreigner တည်တည်ကျင်တယ်ဆိုတော့နောက်မှခင်ဗျားတို့ကတက်တက်ဒီမှာ notification လို့ပေါ့ဒီဟာရဲ့တောင်းစာမှာပါတဲ့အကြောင်းအရာအင်္ဂလိပ်လိုနေတဲ့ဟာဒီမှာတက်တက်နောက်ထပ်တစ်ခါဆရာတို့အလိုအလိုငွေရရှိရင်တော့လည်းကောင်းသူ့အဖွဲ့ဘဏ္ဍာကိုပြည့်ပြည့်တော့လည်းကောင်းပြန်ထည့်ပေးမယ်ဘူလာဒီဇိုင်းမှာဟိုဟာချင်းဘမတောင်းစာနဲ့ပို့လို့ချစ်ပါပါတပါလာတယ်ဗျညီတို့ကအအောင်ကိုငါတော့ဖက်ချင်တာအဲ့ဒါအမြဲပြီးလဲပြီးရမယ်ကောင်းလဲကောင်းရမယ်အားလုံးလဲစိတ်ခံရမှာရတယ်အမြဲပြီးလို့ရမယ်ဟောရတာဟောညီတို့အမေအသားပြီးကြောက်နေခိုင်းကြကလူအပ်ဖြစ်လို့လည်းနောက်ဖက်တန်ကီလိုကောင်းတဲ့အရာမျိုးမဟုတ်ဟုတ်ဘာလို့မှဘာလဲဆိုတော့ဟောပြီးတဲ့အားလုံးပါလို့လဲဟောကျင်းတော့တဲ့အရာမျိုးမဟုတ်ဒါဆိုတော့အထာဝရဒီတိုင်းမှာပြောကြတော့ကိုယ်ကလည်းဒီလေးဟောရေးပွားမှုလည်းမရှိရအောင်ဒီလိုမျိုးလေးလေးချအောင်အဲ့လိုမျိုးလို့ကျွန်တော်ကလုပ်ချင်လို့ဒါကျွန်တော်ကရောက်ချင်းကိုပြောတာဒီလိုတော့ကိုယ်ကလေးရောနေသားနဲ့တော့ကိုယ်ကလေးပြောတာရှင်တော့လမ်းတော့အခုမလမ်းတော့လမ်းမဖြစ်ဝတ်ချစ်လမ်းမနောင်ဝကကဩဟိနာအိဘလမ်းအောင်လုံးလားရှင်တန်ကရှင်တော့မအောင်ဘုံလို့ခင်မဩရှင်တော့ဒါအတိုင်းမင်းဝန်ပြည့်ပြီဩကိုရနာဒီချက်ကြောက်တယ်ဟာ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 นี่ละลำหนออําเขาหิมพิลำลำชุ่มบ่าคักลำคังบ่าเนี่ยตาอังดอนน่ะจิคายจะเปียงวงมื้อจะเปียงวงเอาอมหลอกกึ่งกันเนาะชินุงนี่ลำเตือนขึ้นลำก็ลำกลุ่มก็ขึ้นชินจะสอกลูกยีมั้งก็สั่งปุ๊บเพื่อกับว่าก็ตายกี่กูก็เอาเงี้ยขอหุบชักข้าไม่ตายว่าสิจุชินุง신주옥쪽보여줘봐흰뚝장뭐신바마치찌적당죠박장뭐색구리도아무리학대가아신웅색구리도아무리학
ตัวติงท่าจะหันลงมาบ่ตัวคือเข่งบ่แกชินะตับปุ่งหันนั่งตัวติงท่าชินงก็ฟังชินงก็ไม่จัง